taro chino ma kamya khu lo lo sia lo ya ei ni ba le na re mun pi lo nei ri ba thwet de ya ei ba le lo taro sakhan le de khu bo ko chino chin pin le taung bai mu tu pi myo no ya wo chino yauk chi ni da pi ba de chino a phi ya mwe ye mi go bo no chino twa ni da phit de san ta yo twa le phit de akhu chino san ta yo ma twa khe ma chino cha ma yi so chino khana le ana yu ni ba de ai lo chino cha ma yi chino pya ba me taung bo sakhan ye cha ma yi pya ma no okay bye ကျမအေးပါခင်ဗျာကျွန်တော်ဖုတ်ပြပါမယ်ကျွန်တော်မတော်ခင်ဖုတ်ပြမှာပါကျွန်တော်တော်နေတော့မပြဘူးနော်အားတောင်ပေါ်ရဲ့ကျမကြီးစခန်းပြပါရခင်ဗျာနော်အားလုံးလည်းပဲချင်းပြေကိုလာလေဖို့အတွက်ဖိတ်ခေါ်လိုပါတယ်အရန်ချမ်းပါတယ်အေးချမ်းတယ်ပါရတယ်လေကောင်းလေးတက်နေရှူရတယ်ကျမကြီးတောင်မှာအနက်မရှိတော့လေကောင်းလေးတက်နေများလုံးအကြီးတော့ကျေးဇူးများရှိတင်ပါတယ်ဘိုင်ဘိုင်ဟုတ်ပါတယ်ကောင်းတဲ့နေကာယံထားပါတယ်။ကောင်းတဲ့အင်တာမက်မြင့်ပါတယ်။အရင်လည်းမြင့်တယ်။ဒါအခုကျွန်တော်ဂျီညာပဲခုံးချေးပေါ်မှာရောက်နေပါဖြစ်တယ်။ဒီဟာကျတော့ကျွန်တော်တို့ပေါ့နော်။ချင်ပေါင်တီးကိုကျတော့ဒီလိုမျိုးပေါ့ခွန်နွားပြီးတော့ပေါ့နော်။ကျွန်တော်ဒီလိုလေးခွာပြီးတော့ဒီလိုနေပူလှမ်းလိုက်ဒါကတော့ဟောတက်လဲဆိုလို့ရှိရင်ကျွန်တော်တို့မိုးရာဒီမှာစားသုံးဖို့တော့ပေါ့နော်။ကျွန်တော်တို့ကဒီချင်ပေါင်တီးကိုခွာရဖြစ်တယ်ပြီးလို့ရှိရင်ဒီမှာကျတော့အရွက်ပေါ့။ချင်ပေါင်ရွက်ပေါ့နော်။ဟုတ်ပြီ။ဒါရီဟာမိုးရတီမှာစားသုံးဖို့အတွက်သူတို့ကအချောက်ခံထားတာဖြစ်တယ်။အဲ့လိုပဲကျွန်တော်တို့ခြေတောင်မှာဆိုလို့ရှိရင်တော့အဓိကကတော့ထင်းသုံးကြတယ်။ထင်းသုံးတဲ့ခါမှာကျတော့ကျွန်တော်တို့မိုးရတီဆိုလို့ရှိရင်တော့ကျွန်တော်တောထွက်ပြီးတော့ထင်းရှာလို့မရပါဘူး။အဲ့တော့ကျွန်တော်တို့က6သိရတီမှာထင်းတွေကိုကျွန်တော်တို့ရှာပြီးတော့အများနဲ့တိုးလောင်ထားပါတယ်။ကျွန်တော်ပြချင်ပါတယ်ထင်းတိုးလောင်ရုံလေးခုပေါ့။ဒီမှာပါပဲ။ဒါတော့ထင်းလေးတိုးလောင်တဲ့နေရာလေးပေါ့။ဒါကတော့မိုးတွင်းမှာကျွန်တော်တို့တုံးဆဲဖို့အတွက်ကျွန်တော်တို့ဒီလိုချင်းလေးတွေကိုကျွန်တော်တို့ကနေအောင်ထမ်းထားပါတယ်။တချို့တစ်ခါတည်းကြာရှင်ကျွန်တော်တို့ကတောထဲမှာဝင်ပြီးတော့အချောက်ကိုတစ်ခါတည်းအချောက်ကိုကျွန်တော်တို့ကရှာပြီးတော့ခွေပြီးတော့ယူလာပြီးဒီလိုထားတယ်။တစ်ခါတည်းကြာလို့ရှင်တော့ကျွန်တော်တို့ကအဆိုးကိုလည်းပဲခုတ်ပြီးတော့ဗောနော်နေလှမ်းပြီးတော့နောက်ကြမှာအချောက်ဝါပြီးဆိုကျွန်တော်တို့တိန်းဆဲပြီးတော့ကျွန်တော်တို့ယူလာပြီးတော့ဒီလိုမျိုးလေးတွေဗောနော်ကျွန်တော်တို့ထားထားတာဖြစ်ပါတယ်။ဒါတော့ကျွန်တော်တို့ချင်းလိုမျိုးတွေကထုံးစံဗောနော်တချို့ဆိုတော့သူတို့အိမ်အောက်မှာထားပါတယ်။တချို့ကြတာပြင်မှာဒီလိုထားထားပါတယ်လို့ဒါတော့ကျွန်တော်တို့ရဲ့တူလောင်ချင်းတူလောင်ယုံဗောခုဆိုလို့ရှိရင်ကျွန်တော်တို့ဘောနော်ဘယ်ခန်းကြီးပါဘူးကျွန်တော်ရောက်ရှိလာတာဖြစ်တယ်ဒီယူကတော့ယူအတစ်လို့ပြောတယ်အိမ်လေးကြီးပါအိမ်လေးတစ်သားအိမ်လေးစောင့်နေကြတာဖြစ်တယ်ဒါကတော့ယူအတစ်ပေါ့နော်အဲ့ကျွန်တော်တို့အခုကျွန်တော်စကားပြောနေချိန်မှာလည်းကျွန်တော်နားရဥနေတယ်နည်းနည်းလေးထုခိအားကလေးနည်းနည်းဘယ်လိုပြောမလဲဖက်ရှားကြောင့်ပေါ့လေးထုခိအားကြောင့်ပေါ့နားရနေဥနေတယ်တနန်းလုံးလဲဆိုင်ကယ်စီးလာတော့တယ်ဖုန်းနေရှူလာတော့ကောင်းတယ်မနားရပဲယူနေတာဤအဲ့တော့ဒီအားတော့ဒီခန်းကြီးရမယ်ရှိတယ်ရွာဒီရွာလေးအိမ်လေးပေါ့ဆိုတော့ထိုင်လိုက်ပါဦးမယ်ဟုတ်ဒီလိုမျိုးတဘာဝတရားကိုချင့်မြနိုးတဲ့လူတွေဒီလိုနေရာမျိုးလေးတွေမှာအချိန်ပေးတင်ပါတယ်ခီးသွားတယ်ကြိုက်တယ်လူတွေပေါ့နော်တချို့ကျတော့အရနာမည်ကြီးတဲ့နေရာတွေတပ်ပုံတွေကြီးချင်ရပြီးသွားချင်ကြတယ်ဒီနေရာမျိုးတွေကအမှန်တကယ်တဘာဝတရားတွေနဲ့ပြည့်ဝပါတယ်လုံးဝကိုသူမူထူးခြားတဲ့ခံစားချက်ရတာလေးတွေပြီးမှဖြစ်တယ်မျိုးပြနဲ့ဝေးရကိုသွားချင်တဲ့လူတွေထွက်ချင်တဲ့လူတွေဒီလိုကျွန်တော်တို့ချင်းတောင်ဒေတာတွေကိုလာဖို့လဲကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဒီနေရာကတော့ခွင့်ကြည့်ရပါတယ်